သားရဲ့စင်ခေါ်ချက်ကတော့ဘယ်လိုပြောမလဲကျွန်တော်တို့ရှေ့တန်းမြေပြင်မှာသွားတဲ့အချိန်မှာရန်သူနဲ့ကျွန်တော်တို့ကထိတွေ့လာပြီကျွန်တော်တို့ကစီရတိုက်စစ်စီမှာတွားရတယ်ဒီချိန်မှာကျွန်တော်တို့အချင်းချင်းကြားမှာအဲ့လိုမျိုးဖြစ်လာပြီဆိုတော့တခါတလေကျရင်တော့ဘယ်လိုပြောမလဲသူတို့ဘက်ကနေလာပစ်မှကျွန်တော်တို့ကသူတို့ဘက်ကနေထိုးစစ်ဆင်လာမှကျွန်တော်တို့ကokay Lieutenant အတန်ကဘိုးတာထိနေတယ်ပြန်ပြုတ်လိုက်ပါသူများအစားကတည်းကပြန်ပြုတ်လိုက်ပါ Lieutenant ကျွန်တော်အခုတော့ကြားရပြီလားမသိကြားပြီဟုတ်ပြီနေပြင်းအချင်းဒီတမ်ဟူရီစောနာပြောလာတယ်လို့ပဲကျွန်တော်တို့ကတော့အမြဲတမ်းအားပေးတယ်ရဲပေါ်ညီလေးတွေကိုတခါတလေကြရင်တော့သူတို့ဖက်ကနေအဲ့လိုမျိုးရဲဘော်ရီဆိုတော့စိတ်သက်ခိုင်မာရမယ်ကြံ့ခိုင်ရမယ်ဆိုတဲ့ဟာကျွန်တော်တို့အမြဲတမ်းပြောတယ်ဒါပြင်ကျွန်တော်တို့တိုက်ပွဲထိတွေ့တဲ့အချိန်မှာအခက်ခဲပေါင်းစုံကတော့စစ်သားတိုင်းမှာရှိပါတယ်ဒါပေမဲ့အဲ့အခက်ခဲကိုဘယ်လိုကျော်လွှားရမယ်ဆိုတဲ့ဟာကျွန်တော်တို့ကအမြဲတမ်းတမ်းမှုပြောပြတယ်အခုလိုမျိုးကျွန်တော်တို့ကိုတမဟာလေးအတွက်ပြည်သူကျွန်တော်တို့ supporter ပြည်သူကနေအဲ့လိုမျိုးဖန်ရှာပေးတာတော်တော်လေးကျွန်တော်ကရဲဘော်ဖြစ်လို့ပိုဖြစ်လို့ကုံလဲယူတယ်ကျွန်တော်နောက်ကနေပြည်သူရှိတာပဲကျွန်တော်ဟိုထောက်ပံ့နိုင်တဲ့ပြည်သူရှိတာပဲကျွန်တော်ဟိုထောက်ခံတဲ့ပြည်သူရှိတာပဲဆိုတဲ့ဟာအင်မရာမကိုလည်းကုံယူတယ်ဒါပြီးရင်ကျွန်တော်တို့မြေပြင်ထိတွေ့မှုမှာတော့ဒါလုံးနဲ့အင်အားမျိုးရန်သူဘက်ကနေတုံးလာတယ်ဆိုတော့ဘယ်လိုမျိုးခုခံရတယ်ဆိုတော့ကျွန်တော်တို့မြေပြင်မှာအများအားလုတ်တယ်လုတ်ကင်တယ်သူတို့ဘက်ကနေအခုကျွန်တော်တို့ထိတွေ့မှုဖြစ်တဲ့အချိန်မှာသူတို့ဘက်ကနေပထမဦးဆုံးကျွန်တော်တို့ရဲ့ရှေ့တန်းကာကင်းလို့ပြောရမှာပေါ့အဲ့ဒါမော်ကွိုင်းကိုအရင်ဦးဆုံးသူတို့ကဝန်ပြီးမှတိုက်ခိုက်တယ်တိုက်ခိုက်ပြီးမှကျွန်တော်တို့တဆင်ပြီးတဆင်လာတယ်တွန်းစာမျိုးကိုဝန်လာကြတယ်အဲ့လိုမျိုးတိုက်ခိုက်တဲ့ချင်းကျွန်တော်တို့ကခုခံတယ်အခုထိတော့ကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော်တို့ကနေတံပြန်ပြီးမှအဲ့လိုမျိုးလုပ်တာမရှိသေးဘူးသူတို့ဘက်ကနေအဲ့လိုမျိုးဆက်တိုက်လာလို့ပြီးဆိုတော့ကျွန်တော်တို့ဘက်ကနေလည်းဘယ်လိုပြောမလဲလုတ်တင်တဲ့ဟာတော့လုတ်ရမှာပေါ့ခုခံနေရဆိုတော့ကျွန်တော်တို့တတ်မှာလေးကနေခုခံနေဆိုတော့ကျွန်တော်တို့စာထုတ်ထားတဲ့ဟာလည်းရှိပါတယ်ကျွန်တော်တို့တတ်မှာကွာငလင်ပေးချောက်ပြည်သူတွေလည်းတိမှာပါကျွန်တော်တို့ကတော့အတတ်နိုင်ဆုံးခုခံသွားမယ်တက်ခိုက်သွားမယ်လို့ပဲပြောချင်ပါတယ်ဒီလောက်ပါပဲ